ပေါ့အနေနဲ့ပေါ့နော်နိုင်ငံခြား show wear တွေကတော့ဒီဂျပန်မှာလည်းပြခဲ့တယ်နောက်တစ်ခုကဒီ Asia ဘက်မှာဆိုလို့ရှိရင်ဒီ Hong Kong လို့နောက်ပြောလို့ရှိရင်ကိုရီးယားပေါ့နော်ကိုရီးယားမှာလည်းပြခဲ့တယ်။နောက်ယူရီးယားမှာလည်းပုံရှိုးဝဲတွေမှာပါဝင်ပြသခဲ့ပါတယ်။ပုံအနေနဲ့ပေါ့နော်ဒီinternational fashion show wear တွေမှာဆိုလို့ရှိရင်တော့ပုံအနေနဲ့ဒီ own creation ပဲ။ဒါပေမဲ့ကိုယ့်ရဲ့ unit design ပေါ့နော် unit design ဆိုတာဘယ်လိုလဲဆိုတော့ပုံကတော့ဒီ inspiration ကတော့ဒီမြန်မာရဲ့အငွေ့အသက်ကိုယူတယ်။ဒါပေမဲ့ fabric တွေပါတယ်ပိတ်စတွေပါတယ် accessory တွေကအစားကိုယ့်ကိုဖန်တီးတယ်။ဥမာဖနက် model ကိုပေးဝေးရမယ်ဖနက်ကအစားပေါ့နော်။ကိုယ့်ကိုဖန်တီးယူတယ်။ဘာဖြစ်လို့လဲဆိုတော့ဒီတခြားနိုင်ငံတွေမှာကပုံတို့ကများသောဖြင့်ပြောရမယ်ဆိုလို့ရှိရင်မြန်မာနိုင်ငံမှာတုံးနေတဲ့ပိတ်စတွေ accessory တွေတော်တော်များများကပုံတော့တခြားနိုင်ငံကြားလာတာပဲလေဆိုတော့အဲ့ဒါကြောင့် DR ကိုပုံချုပ်ပြီးတော့မှနိုင်ငံခြားမှာသွားပြမယ်ဆိုတာတိတ်ပြီးတော့စိတ်ဝင်စားစရာမကောင်းလို့ပုံထင်တယ်ပေါ့နော်ဆိုတော့အဲ့ဒါကြောင့်ပုံကဒီပြည်တွင်းမှာထွက်တဲ့တချို့အစားတွေကိုတုံးတယ်တချို့ကကြတော့ပုံကိုရန်ဒါတော်တော်ကြာခဲ့ပြီပေါ့နော်ဟောင်ကောင်ရှုပ်ွဲဆိုလို့ရှိရင်အဲ့မှာပုံကိုရန်ဒီပိတ်ဆောက်ကိုအဲ့ချိန်မှာဗမာနိုင်ငံမှာဘယ်သူမှဒီ print မလုပ်သေးဘူးပိတ်ဆောက်ကိုကိုပိုင်းဒီဇိုင်းလုပ်တယ်ဆိုတာလည်းမရှိခဲ့သေးဘူးပေါ့နော်အဲ့ချိန်မှာအဲ့ကလေးကပုံစပြီးတော့ပုံဒီပကံရဲ့အငွေ့အသက်တွေကိုယူပြီးတော့မှပုံပိတ်ဆောက်ပေါ်မှာ print တွေလုပ်တယ်လုပ်ပြီးတော့မှဒီဖနက်ကအစားပေါ့နော်အကုန်လုံးပြင်ဆင်ပြီးတော့ပုံဟောင်ကောင်ရှုပ်ွဲမှာပြသခဲ့ပါတယ်ပေါ့နော်နိုင်ငံခြားမှာပုံရွှေဝဲတော့ပြရတဲ့အချိန်ကပုံဗမာနိုင်ငံကိုစရောက်ခဲ့တဲ့အချိန်ဆိုရင်ဒီမှာကအဲ့လောက်ထိfashion ကအရန် develop မဖြစ်သေးဘူးပြီးွားလို့ရှိရင်အရန် system မကြသေးဘူးပေါ့နော်ဒီ show ဝင်တာတွေထွက်တာတွေဘာတွေအစတော့ team work ပေါ့နော်လွန်ခဲ့တဲ့ပေါ့နော်တော်တော်တော့ကြာပြီအဲ့ဒီအချိန်မှာပုံနိုင်ငံခြားမှာသွားပြီးတော့တော့ပြရတယ်ဆိုလို့ရှိရင်သူတို့မှာကအရန်ဒီ planning system အရန်ကောင်းတယ် show wear တွေမှာတခြားအကုန်လုံးပြင်ဆင်ထားတယ်။ဥမာ background background ထွက်မယ်ပြီးွားလို့ရှိရင်သူတို့ဒီ music ပေါ့နော်အဲ့လိုမျိုး performance တွေကအရန်ကိုကောင်းပါတယ်။ဆိုတော့ show wear ကြည့်ရတာလူကမပြင်းသွားဘူးပေါ့နော် show wear blouse ကြာကြာပေါ့နော်အမပေါ့ကြိုက်တာဆိုပါလဲဆိုတော့ဒီတော်တော်ပညာရတာဆိုတော့ကိုရီးယား show wear ပေါ့နော်ကိုရီးယားကိုပုံလို့ show wear တော့ပြရတဲ့အချိန်မှာကိုရီးယားကကြတော့ဘာဖြစ်လဲဆိုတော့ तू ကအရန်ကိုဒီentertainment အရှင်ကောင်းတယ်ပြီးတော့ तू ကဒီ fashion နဲ့ဒီ entertainment နဲ့ graphic တွေနဲ့ तू ကအကုန်လုံးရောလိုက်တယ်ဆိုတော့ခါကျတော့ तू ကအနုပညာကျောင်းမှာ design designer ထွက်တယ်ရုပ်ရှင်မင်းသားမင်းသမီးထွက်တယ်နောက်ပြီးတော့ဒီလိုမျိုး director တွေသူတို့ကထွက်တယ်ဆိုတဲ့အခါကျတော့သူတို့အားလုံးကတကြောင်ထဲမှာအနုပညာကျောင်းကနေအားလုံးဆင်းလိုက်တဲ့အခါကျတော့သူတို့ကတကယ်ကိုသူတို့ရဲ့ entertainment system အရင်ကောင်းပြီးတော့ဒီ fashion show ဝဲမှာဒီအနောက်ကဒီ display တွေကအစပေါ့နော်တကယ်ကိုလူတယောက်ကဒီ design တစ်ခုကြည့်လိုက်မယ်ဆိုရင်အဲ့ဒီဟာရဲ့ဒီ themes တွေပါတွေကအစထိထိမိမိနဲ့ပို့ပြီးတော့ပြနိုင်တယ်ပေါ့ဒါကတော့တကယ်ကိုလေစားအားကြရတဲ့အရာပါဟုတ်တခြားနိုင်ငံတွေမှာတော့ပြရတဲ့ခါကျတော့ပုံတို့အခက်ခဲအများကြီးရှိခဲ့ပါတယ်အခက်ခဲအများကြီးအစပိုင်းတော့ပေါ့နော်အခက်ခဲအများကြီးရှိဆိုတော့ဒီကနေပြီးတော့ပစ္စည်းတွေတင်သွားတယ်လေစိတ်မှာပေါ့နော်ဒီပစ္စည်းတွေပေါ်မှာအဲ့လိုမျိုးကြာချိန်တွေပေါ့ထွက်ဖို့ကြာချိန်တွေအဲ့လိုမျိုးလည်းရခဲ့တယ်နောက်တစ်ခါကျတော့နိုင်ငံခြားမှာတော့ပြရတဲ့ခါကျတော့ပစ္စည်းတွေကပုံတို့ရှိုးဝဲတစ်ပွဲတစ်ပွဲတော့ပြပြီဆိုလို့ရှိရင်ဒီအင်ကြီးတွေကမကြေအောင်လို့နောက်ပြီးတော့တကယ်ကိုပေါ့ဒီ weight တကယ်အရင်များပါတယ်အဲ့ဒါတွေကိုလည်းပုံလို့တခြားလေးစီစဉ်သွားရပါတယ်နောက်တစ်ခါကျပုံလို့ဒီအတွေ့အကြုံကတော့နိုင်ငံခြား show wear တွေကိုတွားပြလေတွားပြလေဘာအတွေ့အကြုံရလဲဆိုတော့ပုံလို့ကဒီဝတ်စုံတစုံကို model site တွေသူတို့ကဒီဓာတ်ပုံရိုက်ပြတာနဲ့ site ကိုမှန်းပြီးပြတယ်ပုံလို့ကဒီ fitting လောက်ဆရာမလိုဘဲနဲ့ဒီ model နဲ့ပေါ့နော်အဝင်ဝင်ကြဖြစ်မဲ့ဒီဇိုင်းတွေပုံတော့ပို့ပြီးတော့ဖန်တီးလာနိုင်တာပေါ့နော်အဲ့ဒါကတော့ဒီခုနကပြောဆိုအစပိုင်းမှာအခက်အခဲရှိမှနောက်ပိုင်းမှာတော့ပို့ပြီးတော့ကောင်းလာတဲ့အတွေ့အကြုံတွေပါဟုတ်